အားလုံးပဲမင်္ဂလာပါရှင် KK Real Estate က KK ခိုင်မဲဖြစ်ပါတယ်ရှင်အိမ်ချမ်းမြေမှာဦးဖြတ်ဖြားရောင်းချတဲ့ hot sales တွေကိုရှာဖွေနေတဲ့သူတွေရှိလားဒါဆိုရင်တော့ကြိုင်တို့ရဲ့ဒီတစ်ပတ် property deals of the week အစီအစဉ်မှာခါတိုင်းပတ်တွေနဲ့မတူထူးထူးခြားခြားအယောင်းဒေတာတွေ KK Real Estate မှာပဲရောင်းချပေးပြီးတော့ KK Real Estate မှာပဲဦးဖြတ်ဖြားသိရှိလို့ရမယ် premium hot sales တွေပါဝင်လာမှာပဲဖြစ်ပါတယ်ရှင်ဒါဆိုရင်တော့ကြိုင်ကအချိန်ဆွဲမနေတော့ဘဲနဲ့ပထမဆုံး hot sale လေးအကြောင်းကိုရှင်းပြပေးစင်ပါတယ်ရှင်ကွန်ဒိုမှာဆိုရင်လှိုင်မြို့နယ်အင်းစိန်လမ်းမပေါ်မှာတည်ရှိပြီးတော့ facility အပြည့်အစုံပါဝင်တဲ့ The Sanctuary ကွန်ဒိုလည်းခြံထားခဲ့လို့မရနိုင်ပါဘူးရှင်အခုခရိုင်ရောင်းချပေးမဲ့အခန်းလေးကတော့ Sanctuary ကွန်ဒိုမှာတည်ရှိပြီးတော့အလွှာအမြင့်73လွှာမှာတည်ရှိတဲ့915 square feet ကျယ်ဝန်းတဲ့ 2 bedroom အခန်းလေးပဲဖြစ်ပါတယ်ရှင်ပုံမှန်မြင်ရတဲ့အတိုင်း furniture အပြည့်စုံနဲ့အလွှာမြင့်မြင့် view ကောင်းကောင်းမှာရှိတဲ့ Sanctuary ကွန်ဒိုကအခန်းလေးကိုဝယ်ယူချင်တဲ့ဆိုရင်တော့ရောင်းသေးလေးက6500ပဲဖြစ်ပါတယ်ရှင်ကဲဒီတစ်ခါမှာတော့မြေကွက်ဝယ်ခြင်းလို့ရှာနေတဲ့လူကြီးမင်းတွေရှိလားဒါဆိုရင်တော့ကြိုင်ကတကုံစိတ်ကမ်းမြို့နယ်89ရပ်ကွက်မှာတည်ရှိပြီးတော့အယောင်းဝယ်အရန်တွက်နေတဲ့ပုံနမီလမ်းမကျဲကြီးပေါ်မှာရှိတဲ့ပေတရာပတ်လည်မြေကွက်လေးကိုရောင်းချပေးချင်ပါတယ်ရှင်ဒီတရားပတ်လည်မြေကွက်လေးကပိုင်ဆိုင်မှုခိုင်မာတဲ့ခရမ်းအမည်ပေါက်ဖြစ်ပြီးတော့လမ်းမကျဲကြီးပေါ်မှာတည်ရှိတဲ့အတွက်လူကြီးမင်းတို့ကိုယ်တိုင်ပဲနေစီးပွားရေးပဲလုပ်အကြိုက်တွေးစီမှာအသေးချပဲပေါ့ရှင်ဒီမြေကွက်လေးကိုတော့ကြိုင်တို့က3500ကိုညှိနှိုင်းရောင်းချပေးသွားမှာပဲဖြစ်ပါတယ်ရှင်ကဲလုပ်ငန်းရှင်လူကြီးမင်းတို့အတွက်နောက်ဆုံးပိတ်အိတ်နဲ့လွယ်မဲ့ hot sales လေးလာပါပြီရှင်။ခိုင်တို့မြခွန်ညိုလမ်းမကြီးအနီးစက်မှုလက်မှုရက်ကွက်ထဲကအယောင်းထွက်ဖို့အင်မတန်ရှားနေတဲ့တာဂေတာစက်မှုစုံတွေကဂိုရောင်အသင့်ပါတဲ့ပေ90 200ဂိုရောင်မြေကွက်အယောင်းလေးကိုရောင်းချပေးချင်ပါတယ်ရှင်။ဒီမြေကွက်လေးကတော့နောက်ပါလဲမြေပေါ်ကပေ90ပါသေးတယ်ရှင်။ပြီးတော့ပိုင်ဆိုင်မှုကလည်းခိုင်တို့ပိုင်ဆိုင်မှုခိုင်မာသေးကြတဲ့ခရမ်းအမည်ပေါက်ပဲဖြစ်ပါတယ်ရှင်။လုပ်ငန်းရှင်လူကြီးမင်းတို့အတွက်အစင်သင်လေးလုပ်ငန်းလုပ်ပြီးတော့နေထားအရန်ကောက်မွန်တဲ့ကိုရောင်လေးကိုတော့ခိုင်တို့ကသိန်းကြီးတစ်သိန်းနဲ့ညှိနှိုင်းဝယ်ယူနိုင်မှာပဲဖြစ်ပါတယ်ရှင်ကိခိုင်အခုတစ်ပတ်အတွက်ပြောပြပေးသွားတဲ့ကွန်ဒိုမြေကွက်ဂိုရောင်တွေကတကယ်ကိုမှအခုချိန်မှာထိုက်တန်တန်နဲ့ပိုင်ဆိုင်ရရှိမဲ့ properties တွေကိုပဲရွေးချယ်ပေးထားတာမှလို့လူကြီးမင်းတို့အနေနဲ့စိတ်ဝင်စားတယ်ဆိုရင် KK Real Estate Page ချက်ပေါက်ကိုဖြစ်စေကိခိုင်ဖုန်းနံပါတ်0943084080တို့ဖြစ်စေဆက်သွယ်မေးမြန်းကြည့်ရှုဝယ်ယူနိုင်ပါတယ်ရှင်နောက်တော့မှလည်းပုံမကောင်းမွန်တဲ့ properties တွေနဲ့အတူပြန်လာခဲ့ပါမယ်ရှင်ကျေးဇူးတင်ပါတယ်ရှင်